အနန္တနု switch ပေါ်မှာကျွန်တော်ဒီ GTA ကားသွေးခင်းကိုဆော့ရှင်နေတဲ့ switch player ရဲ့အတွက် roster ကနေပြီးတော့ဒီ Grand Theft Auto Trilogy Definitive Edition ကိုအနန္တနု switch ပေါ်မှာထုတ်ပေးလိုက်ပါပြီ။ဆိုတော့အဲ့ဒီ Trilogy ထဲမှာဆိုလို့ရှိရင်ပေါ့နော်ဒီ Grand Theft Auto San Andreas ရဲ့ပြီးတော့ Grand Theft Auto Vice City ရဲ့ပြီးတော့ GTA 3ရဲ့ကိုသူက Definitive Edition နေနဲ့ဒီ Remaster ထုတ်ပေးလိုက်တယ်ပေါ့နော်။ဆိုတော့ okay ဒီနေ့တော့ကျွန်တော်ကပေါ့နော်နန္တနု switch ပေါ်မှာဒီ GTA game သုံးခင်းကဆော့ရတာအဆင်ပြေလားဆိုတာကိုဆက်ဆက်ချင်းစမ်းစော့ပြပေးမှာပါ။ဆိုတော့စမ်းစော့ခင်ပေါ့နော်တခုကြိုပြီးတော့ကျွန်တော်မှားကျင်တာကကြတော့ဗျာဒီ game တွေကကြတော့ remaster game တွေဖြစ်တဲ့အတွက်ကြောင့်အများကြီးတော့မပြောနိုင်တာပါနဲ့ကဲဆိုတော့6နာရီကြာလောက် download ပြီးမှာတော့ကျွန်တော်ဒီမှာဒီ GTA Trilogy 3 game လုံးကို download ဆွဲပြီးသွားပြီပေါ့နော်ကဲဆိုတော့ပထမအဦးဆုံးဒီ first impression မှာပဲမပြောရမယ်ဆိုလို့ရှိရင်တော့ fine sight တွေကအရန်ကြီးတယ်အရန်ကြီးတော့ဒီ digital တွေကို download ဆွဲရတဲ့အချိန်မှာအရန်တမုံဆွဲရတာပေါ့နော်ဆိုတော့ဒီကောင်က3 game ပေါင်းကို 19.9 gig ဆိုတော့ gig 20နီးပါးလောက်ရှိတယ်ဗျာတမုံ down ပဲလုံးဝကျွန်တော်ဆိုရင်စမ်းစော့ကြည့်ချင်နေပါပြီဆိုမှ download ဆွဲတာမပြီးနိုင်ဘူးအဲ့လိုတွေဒီတိုင်းရှိတယ်ပေါ့နော် okay ဆိုတော့ fine size တွေကြည့်လိုက်အောင်မှာကျွန်တော်တို့ဒီမှာဒီ GTA San Andreas ဆိုလို့ရှိရင် 11.9 gig ရှိတယ်ပြီးတော့ရှိဒီမှာ Vice City ကကျတော့ 5x3 ပေါ့နော်ဆိုတော့ဒီ GTA 3ကကျတော့ 2x6 ပဲရှိတယ် okay ဆိုတော့ဒီအမှန်တိုင်းပြောမယ်ဆိုလို့ရှိမှာเนาะကျွန်တော်ကဒီ GTA game နေအလုံးထဲမှာဆိုလို့ရှိရင်ဒီ San Andreas ကိုပဲနည်းနည်းဆော့ဘူးလားတကယ်နည်းနည်းမှနည်းနည်းပပလေးပဲကျွန်တော်ငငယ်တော့ကကြတော့စာချဘိုးလုပ်ခဲ့တာဆိုတော့လေသူ game ဆိုင်နေဘာတွေမှာလဲအဲ့လိုမျိုးတော့မဆော့ဘူးတော့တိုင်းတော့လေဒါဒီ GTA တော့မှကျွန်တော်မှတ်မှတ်ရ game ဆိုင်မှာတော့တစ်ခါတော့ပဲလားမသိဆော့ဘူးလားအဲ့နောက်ပြီးတော့မှဒီအဖေက PC တွေပါရယ်ဆန်တော့မှဒီ PC မှာဆော့တာနည်းနည်းတော့ပဲအဲ့လိုမျိုးအရင်ကြီးတော့မဆော့ဘူးပေါ့နော်အဲ့တော့ကျတော့ဒိုင်း story ဘာလဲသိမသိဘူးလေဒိုင်းမှာမြို့ထဲမှာရှောက်ပြီးတော့ဟိုဟာ light တက်ဒီ light တက် light လို့အဲ့လိုပဲလက်လုပ်တာပေါ့နော်ဆိုတော့ okay ဒါဆိုတော့ကိုငငယ်ငယ်တုန်းကဆော့ခဲ့ဘူးတဲ့ game လေးကိုအခုချိန်ပြန်ဆော့ရမယ်ဆိုတော့လည်းနည်းနည်းတော့စိတ်ထဲမှာတော့ရှင်းခုံးတို့လို့ပျော်တို့လို့ရှိတယ်ပေါ့နော်ဆိုတော့ okay ဒီ3 game ထဲမှာ fine sight အကြီးဆုံးဖြစ်တဲ့ကျွန်တော်တို့ San Andreas ကနေပြီးတော့စကြည့်လိုက်အောင်ဘယ်လိုအနေထားရှိလဲပေါ့နော်ဆိုတော့တော်တော်များများကကြတော့အခုမှ digital မှာ gig 20လောက်ရှိရဆိုတော့ down ကတော်တော်လေးကြာရပါတော့။ okay ကျွန်တော်တို့ဒီ physical ဝင်မယ်ဆိုလို့ရှိရင်တော့မ down ရတော့ဘူးလား။အဲ့လိုတော့လည်းမဟုတ်ဘူး။အခုကြားရတဲ့တင်းအောင်ဆိုရင်တင်းနေအရာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ physical ခွေထိုးလိုက်လေ။အဲအနည်းဆုံးဒီ 10 gig ကြော်ကြော်လောက်ကတော့ဆက်ပြီးတော့ download ဆွဲရအောင်ပါပဲ။ဆိုတော့တမုံ down မှုသာပြင်ထားပါတော့။ဒီ game တွေကကြတော့ဒီ roster game တွေ fine size များတယ်။ကျွန်တော်တို့ယင်ဟိုက LA Noir တော့ဆိုလို့ရှိရင်တော်တော်လေး down ရတယ်။ဒီ digital give တိကြတော့ကျွန်တော်မှတ်မိတော့တော်တော်လေးကြာကြာလေးဆောက်လိုက်ရတော့မှတ်မိတယ်။โอเคဆိုတော့စလိုက်ကြမယ်เนาะအတန်လေးနည်းချက်လိုက်အောင်ဒီအတန်လေးကအတက်လေးအာတန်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 ဆိုတော့ကိန်းကိုကိန်းယူကိန်းပဲစလိုက်မယ်เนาะ Nintendo Switch မှာ GTA စလောင်နေတဲ့ဒီ GTA fan တွေအတွက်ဆိုလို့ရှိရင်တော့တော်တော်လေးကိုဝမ်းသာစရာကောင်းသွားတာပေါ့เนาะဒီ3 game တော့ရောက်လာတယ်ဆိုတော့အဲ့ဒီ3 game ကကျွန်တော်တို့ဒီမျှော်လင့်ထားသလိုမျိုးခေါ်အဆင်ပြေပါမလားအဲ graphic တွေ frame rate တွေပေါ့နော် okay ဆိုတော့ San Andreas လေးစကြည့်လိုက်ရအောင် okay ဆိုတော့ဒါကျွန်တော်မကြော်ရတော့ဘူးနော်ကြည့်လိုက်မယ် wow ဆိုတော့လောလောဆယ်ကျွန်တော်ကြည့်တဲ့လောက်ကတော့မစိုးလို့ပြောလို့ရတယ်ဗျဒီကပ်လီပုံတွေပါကြည့်ရတာလေ okay တွေ့တဲ့အချိန်ပဲหืมไห่ไม่เด้ฮะ passenger show us your hand หืมဒီကောင်ကျွန်တော်မျောလင့်ထားတာထက်တော်မှဟိုဖြစ်တယ်ပိုအဆင်ပြေနေတယ်ပဲလောလောဆယ်ကြည့်ရသလားပေါ့เนาะမစိုးဘူးဒီလောက်ဆိုရင်ကျွန်တော်လိုက်ခံလို့ရတဲ့အနေထားမှာရှိတယ်ဒါတော့ကျွန်တော်ဟိုဟာတွေပဲမကြည့်ရသေးဘူးเนาะလောလောဆယ် cinematic graphic ပဲရှိသေးတာပေါ့เนาะဆို cinematic graphic ကတော့အဆင်ပြေပါGet out of here, you greaseball bastard! You stupid Mexican! Oh, hey, sorry. My bag. Hey, man, my bag!
How you been, Carl? How's your wonderful family? I'm here to bury my mom's. You know that. Yeah, I guess I do. So what else you got shaking, Carl? Okay, so the last one, the cinematic graphic at the Lego. Chido asin pi ye, bwa na, chido tway dai me. So nah, you ain't never. King so lai ka blo ni le ti yao, jaw lai me. Na? Hey, the lot, maso wa. Okay. Ah. Hi bro. I don't know, little Leo, why be there? นี่เราจะชูไล่เนาะแล้วก็สะเบินไล่ซิไล่เอามั้ยอ่ะแล้วเราเหมียวเล่ฐานะแท้ตองมาปู่พี่ด้อหว่าဖြစ်ดิปู่ไม้ดิซานแอนเดรียบ่เนาะจังนั้นนักเกงอ่ะปู่ลาออมแล้วไม่ติดဟုတ်ดิฮะพอไม้ดิมาซู้เลยเนาะเดี๋ยวเราเอาနေท่าဆိုလို့ရှိရင်เราตลอดเลี้ยวလက်ခံไปเลยอ่ะနေท่ามาရှိတယ်လေဒီလားဒီကောင်ကတလောက်ပဲရတော့မှာပေါ့ဗျာသိရလားဟာမိုက်တယ်မဆိုးမဆိုးမဆိုးဒီကင်းကတော်တော်လေးဟောဖြစ်တယ်ဟာတော်လေးမိုက်တယ် friend rate တွေကလည်းအဆင်ပြေပါတယ်ကျွန်တော်ကြည့်ရတော့လीပွာလို့လိုမျိုးဒီ Eleanor လိုမျိုးဒီ friend rate drop တာပိုင်းတော့သိမတွေ့ဘူးတော်တော်လေးအဆင်ပြေတယ်ဒါကြောင့်ရေရှည်တော့နည်းနည်းစော့ကြည့်ရမှာပေါ့နော်စော့နေနေမှာ friend rate drop လာပါလားကြည့်ရအောင်မဆိုးဘူးမဆိုးဘူးဟာအခုမှဒီ GTA 5တို့လိုဘာလို့လဲမျိုးလုံးဝတကယ်မိုက်စာ graphic ကြီးဆော့လာတဲ့လူဆိုရှင်တော့လေအဲမပြောတတ်ဘူးပေါ့နော်ဆိုတော့ GTA ကိုစာတောင်နေတဲ့ switch ရဒီဟောပေါ့နော် switch player တယောက်အနေနဲ့ဆိုလို့ရှင်တော့ဒီ game က San Andreas တော်တော်လေးကိုလိုက်ခံလို့ရရနေထားတဲ့တော့မှာကြော်ရဲပေါ့နော်ကျွန်တော်မှန်းထားတာတကယ်အဲ့တော့ဒီ game ကိုကျွန်တော်အများကြီးမပြောနေတာဟုတ်ဆိုတော့ကျွန်တော်ဟာထက်တော်မှာမျောနေထားတဲ့ထက်တော်မှာပို့ပြီးတော့အဆင်ပြေနေတယ်။ Oh wow. ဟုတ်တယ်ကွာ။ Okay. အာမဆိုးဘူးတော်တော်လေးမကြီး graphic တွေကလည်းမှာတွေ့တိုင်းအိမ်ဒီပါတဲ့ညာတွေပေါ့နော်။အကုန်လုံးကအာလုံးဝတကယ်ကိုငယ်ဘွားအငွေ့တက်တွေပြန်ပြီးရလိုက်တယ်လို့ပဲ။ဆိုတော့ Okay ဒီ game 3 game ထဲမှာပေါ့နော်ဒီ San Andreas ကတော့တော်တော်လေးကိုအဆင်ပြေတဲ့လက်ခံရနေထားမှာရှိတယ်။ဒါမှမဟုတ်ကျွန်တော်ဒီကင်မရာမှာမဟုတ်လို့နည်းနည်းလေးမှောင်နိုင်ပါတယ်ရှိနေတာပေါ့နော်။ဆိုတော့အပြင်မှာဆိုလို့ရှိရင်ပို့ပြီးတော့ကောင်းတယ်။ပုံစံတွေပေါ့နော်ဒီအလင်းမှောင်တွေကစားပါညာ။ Okay ဆိုတော့ကျွန်တော်နောက်တစ် game ကိုသွားလိုက်အောင်။ဒုတိယမြောက်အနေနဲ့ကျတော့ပေါ့နော်ဒုတိယဒီ5 side ဒုတိယအကြီးဆုံးဖြစ်တဲ့ဒီ Vice City ကိုဝင်ကြည့်လိုက်မယ်။နေသားဘယ်လိုရှိလဲပေါ့ဗျာနော်။Rockstar Dun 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 Okay, let's go. Shit. Okay. So, he kept his head down. Helps people forget. ဒီကောင်ကကြတော့ဗောနော်ဒီ cinematic graphic တွေဘာတွေက cinematic graphic တွေဘာတွေကခဏတော့ကဒီခဏတော့ကောင်တော့တိတ်ပြီးတော့မှဖြစ်ဘူးခဏတော့ဟောမှဖြစ်ဘူးเนาะခဏတော့မကောင်းဘူးဒီကောင်ကတော့ဒါပေမဲ့လက်ခံလို့ရတဲ့အနေထားမှာတော့ရှိပါတယ်ဒီပုံတွေဘာတွေကြည့်ရတာဗောနော် remaster ဆိုတော့လေဒီလောက်ပဲရမှာဗောဆိုတော့ဒီပုံတွေဘာတွေကကျွန်တော်တို့ဟွာတွေဘာတွေဘာလဲစကိုင်းဝါးဆော်ရီပါထထောင်မှာနည်းနည်းလေးပို့ပြီးတော့ဟိုမှာဖြစ်တယ်လို့ပြောလို့ရတာပေါ့နော်ပို့ပြီးတော့ဒီလိုသူရောပေါ့တယ်လို့ပြောလို့ရတယ်ဗျာဆိုတော့ okay ဒီကောင်နဲ့နည်းနည်းဒီ cinematic graphic ကတော့ကျွန်တော်အနေနဲ့လက်ခံပေးလို့ရတယ် okay ဆိုတော့ကျွန်တော် cinematic graphic ကိုကြော်လိုက်ပြီးတော့နည်းနည်း gameplay ပဲကို show ကြည့်လိုက်မယ်နော်
โอเคဆိုတော့ဟိုမှာအဲခဏကလောက်တော့မကောင်းတော့ဘူးဗောနဒီကောင်ဟိုပါပုံစံနဲ့ကြည့်ရတာပါလေခဏကကောင်းလောက်တော့ကျွန်တော်သိအောင်မဖြစ်โอเคဆိုတော့ကျွန်တော်တို့စကူတာလေးစီးကြည့်လိုက်အောင်graphic ကတော့ခဏကဟိုလာလောဆန်အန်ဒရီလောက်တော့အရန်ကြီးကိုဟိုအဆင်ပြေတဲ့အနေထားတော့မဟုတ်ဘူးเนาะဒါပေမဲ့ဒီကောင်လည်းလက်ခံပြီးလို့ရတယ်ဗျာတိလာနေနေဒီနေနေ no switch တဲ့ဒီ console ပေါ်မှာအနေထားနေဆိုလို့ရှိရင်ဗောနော်လက်ခံပြီးလို့ရတဲ့အနေထားမှာတော့ရှိတယ်မခဏဆန်အန်ဒရီကတော့လက်ခံပြီးနိုင်တဲ့အနေထားထက်တော့မှပို့ပြီးတော့မြန်ပို့ပြီးတော့ကောင်းပါတယ်ကျွန်တော်တကယ်ပြောတာအပို့ပြောတာမဟုတ်ဘူးဆိုတော့ဒီကောင်ကတော့ graphic ရအရန်ကြီးတော့လည်းမကောင်းဘူးဟဲ့ရဲစုပ်ဩကဲစတဲ့ဖန်ခံလိုက်ရပြီဆိုတော့မင်းဒီရဲကတိုက်မိတော့တာကိုကိုတိုင်ပမောင်းနေဟောခေခင်းလိုက်ခေဆိုတော့မစိုးဘူးပေါ့နော်ဆော့လို့ရတယ်ပုံစံနေမကြည့်ခင်ဗျားကွန်ရီမှာဆိုတော့တွေ့ရမှာပေါ့နော်ဆိုတော့ကင်မရာမှာမြန်တဲ့စာနဲ့ရှိနေတာဒါကကျွန်တော် portable hand held ကိုဟိုအပေါ်ကင်မရာနဲ့ရိုက်ပြန်နေတာပေါ့နော် hand held အနေထားတွေတည်ရအောင်လို့ဆိုတော့တကယ်အပြင်မှာဆိုလို့ရှိရင်ဒီထက်ကတော့နည်းနည်းလေးတော့ပို့ပြီးတော့ဒီ graphic ပို့ပြီးလင်းတာတွေပါညာတွေပို့အဆင်ပြေတယ်ပေါ့နော်ဒါဒီနေ့မှာတော့နည်းနည်းလေးမှောင်နေလိမ့်မယ်မရေးလိုက်ထိုးရအောင်ရေးလိုက်ထိုးရအောင် okay ဆိုတော့ဟုတ်ပြီရေးကတော့လိုက်မယ်ရပါပြီโอเคဆိုတော့မစိုးဒီကောင်လည်းအဲစင်ပြေတယ်ပေါ့နော်ကျွန်တော်တို့သဘောကျတယ်အခုဆိုတော့3ဂိမ်းမှာ2ဂိမ်းဆန်းကြည့်တာ2ဂိမ်းလုံးကတော့ကျွန်တော်ဟောပေါ့နော်ဒီ San Andreas ကတော့ပို့ပြီးတော့ဟိုကျွန်တော်မျှော်လင့်ထားတဲ့ဟိုစိတ်ကျင်နေမှုပေးနိုင်တယ်ဆိုတော့ဒီကောင်ကလည်းလက်ခံပြလို့ရတဲ့အနေထားမှာရှိပါတယ်အဲအရင်နောက်ပိုင်းဒီကျွန်တော်တို့များပြောနေကြတယ်လို့မျိုးဒီ bug တွေပါပါတာကတော့ထားရပါတော့ပေါ့ဒါကတော့ကျွန်တော်တို့ဒီရေရှည်စော့ကြည့်ပြီးတော့မှပဲကျွန်တော် review ချက်မှတေချာလေးပြောပြပေးမယ်ဆိုတော့ဒါလေးကတော့ဘောဆက်အနေထားတော့โอเคဆိုတော့ဒီဂိမ်းလေးလည်းမစိုးဘူးဗျာကျွန်တော်တော့သဘောကျတယ်ဆိုတော့နောက်ဆုံးပြန်တဲ့ဒီ GTA 3လေးကိုစောကြည့်လိုက်အောင်ဒီ GTA 3 Definitive Edition လေးကကြာတော့သူက file size ကအသေးဆုံးပဲဆိုတော့လေဒီ3ဂိမ်းထဲမှာ file size အသေးဆုံးပဲဆိုတော့ဘယ်လိုလာမလဲတော့ကြည့်ရတာပေါ့နော် Okay Let's go. ကဒီကောင်လေးပါစိုးရတာအဆင်ပြေတယ်ဆိုလို့ရှိရင်တော့တော်တော်လေးမိုက်သွားပြီဒီ GTA Trilogy ကလေးနော်ဘယ်လိုလာမလဲစောင့်ကြည့်ကြတာပေါ့ဗျာထားတော့ကြရတယ်နော် Sorry babe I'm an ambitious girl ဒီ3ခန်းထဲမှာတော့ file ဒီကောင်က file set ကလည်းအသေးဆုံးဆိုတော့ဒီကောင်ကတိတ်ဘယ်လိုပြောပြရမလဲဒါဒီကောင်တော့တိတ်တဖို့မကြောက်ကျွန်တော်ကပြောရမှာเนาะပုံစံလေးကလေပို့တဖို့မကြောက်ဆိုတာဟုတ်ရင်တော့ဆိုတော့အဆင်ပြေပါဘောเนาะအခုခေတ်မျက်လုံးကြီးနဲ့ကြတော့အဲဒီပုံကြီးကဒီရုပ်ပုံပိုင်းကနည်းနည်းလေးမျက်စိထဲမှာ cross ဖြစ်နေရပါဘောဗျာဆိုတော့နည်းနည်းလေးကြည့်ကြည့်လိုက်မယ်เนาะဆိုတော့ပုံစံကမကြည့်ရတွေ့ရတိုင်းပဲဆိုတော့ไอ้ remaster ဆိုတော့ကျွန်တော်တို့ကအရင်ရည်ရွယ်လေးဟိုမျောလင်းလို့မရဘောเนาะ remake မဟုတ်တဲ့အတွက်ကြောက်ဗျာโอเคဆိုတော့ဒီ3ဂိမ်းထဲမှာဆိုလို့ရှိရင်တော့ဒီ graphic ပိုင်းကဒီ cinematic graphic ပိုင်းဆိုလို့ရှိရင်တော့ဒီကောင်ကတော့ကျွန်တော်အားမရဆုံးပဲကျန်တဲ့နှစ်ကောင်ကတော့တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်โอเคဆိုတော့ကျွန်တော်တို့ဒီ gameplay အနေထားဘာညာ smart color လေးကြီးကြီးလိုက်ရအောင်လို့โอเคဆိုတော့အဲမတွေ့တဲ့အတိုင်းပဲတွေ့တိုင်းဆိုတာမှောင်တော့တခြားမတွေ့ရဘူးနော်ကားရင်မောင်းလိုက်
ကျွန်တော်တို့ဒီ3ငင်းကိုကျွန်တော်အဓိကဘာပူလဲဆို graphic တဲ့ဆိုင်ပေါ့နော်ကျွန်တော်ကတည်းက graphic ကြီးအရင်ကြီး serious ထားပြီးဆော့ရဲဆော့တာရှေ့လို့မဟုတ်တော့လीအဲ့ဘာစိတ်ပူလဲဆိုအဲ့ဒီဟိုဟာလေ frame rate တွေကအဆင်မပြေမအောင်စိုးရင်လားကြကြကြည်ဟို LA နမတော့ဘာလို့ဆိုဆော့ပွဲလူတွေတိမယ်တခြားတခြားဆို frame rate ကြီးက drop ကြွားရင်လေအာလုံးဝကို slow motion ထားတယ်နှေးကွေးပြီးတော့ဒီလိုမျိုးတော်တော်လေးကိုဆိုးတယ်ဘောနော်တခါတလေကြာရင်လေဆိုတော့ဒီကောင်ကကြတော့ဒီ3ခေလုံးကတော့လည်းဆော့ကြည့်သွားဆိုရှိဒီ frame rate ဘိုင်းနေဘိုင်းညာတွေကတော်တော်လေးကိုဒီ LA နမထထောင်မှာပို့ပြီးတော့အဆင်ပြေတယ်ဗျာဆိုတော့ frame rate ကတော့ကျွန်တော်တော်တော်လေးကိုဟာဖြစ်တယ်ပေါ်ကြရဲလက်ခံပေးနိုင်တဲ့အနေအထားမှာရှိတယ်ဗောနော်ဒီ frame rate ကတော့ graphic ဘိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်လောလောဆယ်စောကြည့်တော့ဆိုရင် San Andrega တော့တော်လေးကိုအကောင်းဆုံးပဲကျွန်တော်ဆော့ထားတဲ့မြတ်ထဲမှာဟောဗောနော်ဒီ3ဂိမ်းထဲမှာဆိုလို့ရှိရင်အေးဒီ San Andrega တော့ကျွန်တော်တော်တော်လေးသဘောကြရဲဆိုတော့ဒီကောင်ကတော့အရင်ကြီးတိတ်ဟောမဖြစ်ဘူးပြကြတာဆော့လို့ရရတယ်ဆိုတော့အနေအထားလေးဗောနော်ဆိုတော့ okay 3ဂိမ်းထဲမှာဆိုလို့ရှိရင်တော့ဒီမှာဒီ3ဂိမ်းကိုလေကျွန်တော်တကယ်စီခွဲဖို့လည်းအဆင်ပြေမယ်တိလားဒီတကယ်တော့ trilogy နဲ့ထွက်တာမဟုတ်ပါနဲ့လေတကယ်စီခွဲဖို့လည်းရတယ်ဆိုလို့ရှိရင်ကျွန်တော်ကအရှေ့ကဒီ Vice City ရယ် San Andreas ရယ်နှစ် game ပဲဝင်မှာဒီ game ကတော့ကျွန်တော်မဝယ်ပြတ်လောက်ဘူးဗျအဲဒါကျွန်တော်ဟောပေါ်ပြောပြတာပေါ့နော်ကျွန်တော်စိတ်ထဲမှာဟောပြောပြတာဒါကြောင့်မတကယ်ကိုက GTA fan လည်းဖြစ်နေတယ်ဒီ game 3 game လုံးကိုလည်းဒီ switch မှာပြန်ဆော့ကျင်တယ်ဆိုလို့ရှိရင်တော့အဲ trilogy ပဲပေါ့နော်ဆိုတော့ okay ကဲလောလောဆယ်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ဒီ3 game ကိုဆန်းဆော့ကြည့်တဲ့အနေထားရဒီ first impression ဟိုပြန်ပြီးနှိကုံချုပ်ပြောပြရမယ်ဆိုလို့ရှိရင်frame rate ဘိုင်းเนี่ยတော့လည်းဆော့ကြည့်တော့3ခေလုံးအဆင်ပြေတယ်နောက်ပိုင်းကျွန်တော်လည်းဆော့တာနည်းနည်းကြတဲ့အခါကျတော့ frame rate drop လာမ drop လာအဲ့လိုမစင်မပြေလောက်ဘူးလားဆိုတော့ကျွန်တော်တိတ်ချလေး full review မှာပြောပြပေးမယ်ဆိုတော့ graphic ဘိုင်းမှာဆိုလို့ရှိရင်တော့ဗျာကျွန်တော်ဒီအဲဒီ GTA San Andreas ကတော့တော်တော်လေးကိုကျွန်တော်သဘောကျတယ်ကျွန်တော်မှန်ဟထားတာမှာပို့တယ်ပေါ့နော်ဆိုတော့ဒီ Vice City ကလည်းလက်ခံလို့ရတဲ့အနေအထားမှာရှိပါတယ်ဆိုတော့ဒီ GTA 3ကတော့အရင်ကြီးတော့မကောင်းနေဘူးပေါ့နော်အခုခိတ်မဲ့လုံးနဲ့ကြည့်မယ်ဆိုလို့ရှိရင်တော့လည်းပို့ပြီးတော့တော်တော်လေးဟာဒီကောင်ကြီးကဘာပုံကြီးလဲအဲ့လိုပုံစံမျိုးဖြစ်နေလိမ့်မယ်ပေါ့နော်ဆိုတော့ဝယ်စင်လားဆိုလို့ရှိရင်တော့ဗျာဒါမှတကယ်ကြီးခွဲဝယ်လို့ရရဆိုလို့ရှိရင်တော့ပို့ပြီးအဆင်ပြေမှာပေါ့နော်ဒါမှ trilogy နေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီခင်ဗျားမှာကကြတော့ဗျာဒီ Nintendo Switch console တစ်လုံးပဲရှိတယ်ပြီးရင်ခင်ဗျားလည်းဒီ GTA ကတခု game တွေကို Switch ပေါ်မှာဆော့ကျင်တယ်ဆိုလို့ရှိရင်တော့ဒီ3 game လုံးကဒီ GTA trilogy definitive edition ကဝယ်တဲ့နေပေါ့နော်ကျွန်တော်တို့ဝယ်ဖို့ recommend ပေးတယ်ကျွန်တော်ကိုယ်လည်းဒီ game ကို physical ဝယ်မှာလောလောဆယ်ကျွန်တော်ဒီ digital physical ကကျတော့ December မှာထွက်မှာဆိုတော့လေဒီ physical မထွက်ခင်စက်ကြားလေးမှာပေါ့နော်ကျွန်တော်အရင်အဲကြိုးပြီးတော့ sort လို့ရအောင်တော့ကျွန်တော် digital account ပြန်ဝယ်ထားလိုက်တာဆိုတော့တကယ်တော့ဒီ physical မထွက်ခင်တော့ကျွန်တော်ဒီ3 game လုံးကို review လုပ်ပေးနိုင်အောင်စူးစမ်းပါမယ်အဲ့ review ကြရင်တော့တေချာလေးအဲခက်ခါနာပြောပေးမယ်ပေါ့နော်ဒီဘက်တရီရအဆင်ပြေရလားတော့ပြီးကြောက်ရှင် frame rate တွေရအဆင်ပြေရလားအစရှိပြီးအကုန်လုံးကိုကျွန်တော်တည်ရှာကကန်းနာပြောပေးမယ်ဆိုတော့အာဒီနေ့ဒီ first impression အနေနဲ့ဆိုတော့ကျွန်တော်3 game လုံးကို3 game လုံးခြုံပြောမယ်ဆိုလို့ရှင်တော့ကျွန်တော်ကဂျင်းနေတယ်အဲသဘောကြရဲပေါ့နော် okay ဆိုတော့ video ကိုဆုံးနေကြည့်ပဲတောက်စီတိုင်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့နောက် video မှာလည်းပြန်ဆုံးတွေ့မယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်လင်းအောင်